တင် जा ဝါဆိုမစာတာဝါဆိုမစာတာဝါဆိုဝါဆိုလဲဝါဆိုဝါဆိုလဲဝါဆိုဝါဆိုလဲဘုန်းဘိုင်အပလီကေးရှင်းတက္ကတော်ဝိနဘောကပေရာအခန်း၈ထဲကမေခွန်းရှိနမလေးဇေကွတ်အမျိုးမျိုးအချောင်းကိုတင် जा ပူချပေးมาဖြစ်ပါရရှင်ဇေကွတ်လို့ပြောလိုက်တာ ਨੇ တားတို့သမီးတို့လည်းသိပါတယ်ဇေကွတ်ဆိုတာရောင်းသူဝယ်သူတွဲစုံပြီး နပ္ပန်ညီနိုင်သဘောတူပြီးအယောင်ဝင်ပြကြတဲ့နေရာဌာနဖြစ်ပါတယ်အဲ့ဒီလိုမျိုးဈေးခွက်ရေလိုပဲအကျမ်းမြင်းទីထားကြပေမယ့်ဈေးခွက်ထဲမှာဘလိုပုံတရန်နေ क्वे ပြတဲ့လေဘလိုသဘောသဘာဝရိရှိတဲ့လေဈေးခွက်အမျိုးစားတွေဟာတကယ်တမ်းကြတော့ဘလောက်တောင်များတဲ့လေဆိုတာကိုဖလေတို့အနေနဲ့ဘောကပေဒလီလာတင်ယူတဲ့ចောင်းចောင်းចောင်းသူတွေအနေနဲ့အသေးစိတ်သိရှိထားဖို့လိုပါတယ်ဈေးခွက်အမျိုးမျိုးចောင်းကိုလီလာတဲ့အခါမှာဆ iam မတို့ဟာ ဈေးကွက်ရဲ့အဓိပ္ပာယ်သတ်မှတ်ချက် definition ကိုအရင်ဆုံးပြောရမှာဖြစ်ပါတယ်ဈေးကွက်ဆိုဒီမှာရင်ဘူးရအားဖြင့်ကုန်စည်နှင့်ဝန်ဆောင်မှုများအယောင်ွယ်ပြုလှုပ်သောနေရာဟုသတ်မှတ်နိုင်သည်ဆိုရက်ဈေးကွက်ရဲ့ definition ကိုအရင်ဆုံးမှတ်သားသိကြပါတယ်ပြည်တယ်အခါမှာဈေးကွက်ကိုအ धिक အကျဆုံးအခြေခံအကျဆုံးបိုင်းခြားတာဟာ သေးกว่า2นิ้วขွယ်มาเลยไอ้สีกั้ว2นิ้วก็ท่อกုံสีกั้วเนี่ยเอี้ยสุสีกั้วดิบเองဖြစ်ပါတယ်ญาติมาท่อกုံสีกั้วအပိုင်းကိုအရင်ရှင်းမှာမယ်ท่อกုံสีกั้วဆိုတာဟာจ้องตาจ้องธุတွေน้ําแหလွှဲအောင်တို့ๆเนလွှဲလွှဲပြွားလို့ရှိရင်ไอ้นาวสุเลดิမိသားสุเลดิဟာနေတူว่า သူတို့ရဲ့မိသားစုအိမ်တော်စုမှာလိုအပ်နေတဲ့ကုံစီတွေဝန်ဆောင်မှုတွေကိုဝယ်ယူစားသုံးလို့ရှိသလိုလုပ်ငန်းရှင်အားလည်းပဲဒီကုံစီဝန်ဆောင်မှုတွေကိုအခကြေးငွေရယူပြီးတော့ရောင်းချလေးရှိပါတယ်။ဒါဆိုရင် တော်ရည်သွားပြီးတော့နေတူကဝေချမ်းစားတော့နေတဲ့ဈေးခွက်ကိုထုတ်ကုံစီခွက်လိုခေါ်ပါရတယ်။ထုတ်ကုံလို့ပြောလိုက်တာနဲ့ဂုံစီရေကြီးပဲမဟုတ်ဘူးထုတ်ကုံဆိုတာဟာဂုံစီ+ဝင်ဆောင်မှုဆိုတာကိုလေမှတ်သားစီကျင်မာတယ်။ဒါကြောင့်ထုတ်ကုံဈေးခွက်ရဲ့အောက်မှာဂုံစီဈေးခွက်နှစ်ဝင်ဆောင်မှုဈေးခွက်ရလို့နှစ်မျိုးစလုံးပါဝင်တယ်လို့မှတ်သားစီကျင်မာတယ်။ထုတ်ကုံဈေးခွက်နဲ့ပတ်သက်လို့ဆရာမပထမဆုံးရှင်းပါမယ်နော်။ ထောက်ကုံစီကွတ်ဆိုတာမိမိတို့ရဲ့လူဝင်စင်နာများကိုဖြစ်စည်းဖို့အတွက်အိမ်တော်စုများကဂုံစီနဲ့ဝန်ဆောင်မှုတွေကိုဝယ်ယူသုံးစွဲတဲ့ဈေးကွက်ပဲဖြစ်ပါတယ်ထောက်ကုံစီကွတ်ထဲမှာအိမ်တော်စုလေးတွေဟာမိမိတို့ရဲ့ဝင်ဝေပမာဏတိရက်ကိုယူသွားပြီးတော့စိတ်ကျေနပ်မှုဆိုတာ satisfaction စားလိုက်တဲ့အခါတုံးလိုက်တဲ့အခါမှာစိတ်ထဲမှာကျေနပ်သွားတာလူဟာလူဝင်စင်နာပြည့်စိတ်ကျေနပ်တာပဲစိတ်ကျေနပ်မှုအများဆုံးရရှိဖို့အတွက် ထိ law law an y y ုလ်ထူသူရောင်းချသူလုံငန်းရှင်ကိုဈေးနှုတ်အနှိမ့်ဆုံးပေးပြီးတော့ဝယ်ယူတဲ့ဈေးကွက်ဖြစ်ပါတယ်။ကြည့်လို့ပါပဲထုတ်ကုန်ဈေးွက်ထဲမှာရောင်းချသူလုံငန်းရှင်အားလည်းသူကလည်းမြတ်ချင်လို့အလုံးလုံးထားတာလုံငန်းထူထောင်တာဖြစ်ပါတယ်။ဒါကြောင့်မို့လို့လုံငန်းရှင်အားလည်းပဲအမြတ်အများဆုံးရရှိရတဲ့အတွက်ရည်ရွယ်ပြီးတော့ဒီကုံစီတွေဝန်ဆောင်မှုတွေကိုရောင်းချလေးရှိပါတယ်။ဒါဆိုရင်ကလေးတို့စဉ်းစားကြည့်ပါဝယ်သူသူအနှိမ့်ဆုံးဈေးကိုပေးကျင်တဲ့ရောင်းသူသူအမြင့်ဆုံးဈေးကိုလိုချင်တဲ့ဒီလိုသားတင်းခန့်နေကြရင်ရောင်း ဒီတကယ်ဖြစ်တော့မှာမဟုတ်ပါဘူးအဲ့ဒီအတွက်ကြောင်ရောင်းသူကလည်းအနှဲငယ်ရှော့ရပါမယ်ဝဲသူကလည်းအနှဲငယ်တိုးရင်းတယ်နောက်ဆုံးမှာနှစ်ဦးနှစ်ဖက်ကြင်ရက်တဲ့အားနှစ်အားဆိုတာဝဲလူအားနဲ့ရောင်းလူအားညီမျှတဲ့ဈေးနှုန်းပေါပေါလာမှာဖြစ်ပါတယ်ထုတ်ကုန်ဈေးကွက်မှာအိမ်တော်စုလေးတွေဟာကုန်စည်နဲ့ဝယ်ဆောင်းမှုအမျိုးမျိုးကိုငွေကြေးနဲ့ဖယ်ရာယူကြတယ်လုပ်ငန်းများကလည်းငွေကြေးရရှိရဲ့အတွက်ကုန်စည်နဲ့ဝယ်ဆောင်းမှုများကိုရောင်းချကြပါတယ် အေနာစုရီယာမိမိတို့ရဲ့ဝင်ငွေပမာဏတရက်နဲ့စိတ်ချနေမှုအများဆုံးရရှိရတဲ့အတွက် ဈေးနှုံအမြင့်ဆုံးပေးပြီးတော့လုပ်ငန်းရှင်စီကအုံပစ္စည်းတွေကိုဝယ်ယူကြတယ်လုပ်ငန်းများကလည်းအမြတ်အများဆုံးရရှိဖို့ရာအတွက်ဈေးနှုံအမြင့်ဆုံးပေးတဲ့အိမ်တော်စုကိုပဲရောင်းချခြင်းစိရှိပါတယ်ဒီလိုနဲ့ရောင်းသူဝယ်သူတွေဟာနှိမ့်နှိုင်းရမှာဖြစ်ပါတယ်ရောင်းသူကတောင်းဆိုတဲ့မြန်မာတဲ့ဈေးနှုံနဲ့ဝယ်သူပေးတဲ့၄င်းနဲ့ဈေးနှုံရဲ့အကြမ်းမှာအများဈေးနှုံကိုတတ်မှတ်ပြတ်ထန်းနိုင်မှာဖြစ်ပါတယ်ထုတ်ကုန်ဈေးကွက်ကိုဆ iammaro ဈေးကွက်နှစ်ခုထပ်ခွဲပါမယ် คงซีဈေးခွဲ့ ਨੇ ဝန်ဆောင်မှုဈေးခွဲ့ဖြစ်ပါတယ်။ဒီမှာမှတ်သားထားတဲ့အတူကောက်လေးနဲ့ဆက်မတိုက်ပြီးတော့ပြောပြပေးမယ်နော်။လိုက်ကြည့်ပေးနော်။ထုတ်ကုန်ဈေးခွဲ့မှာထုတ်ကုန်ဈေးခွဲ့ရဲ့ definition ကိုအရင်ဆုံးပြောပါမယ်။ပြီးရင်အိမ်ဆောင်စုကွယ်ယူတဲ့မိမိလူဝင်စံနှုန်းတွေဖြေဖို့လုပ်ငန်းတွေကညှက်ချင်လို့ရောင်းချတယ်။ အေနောင်စုပေးတဲ့အနေအဆုံဈေးနှုံးနဲ့ရောင်းသူကတောင်းဆိုတဲ့အမြင့်ဆုံးဈေးနှုံးတွေရဲ့အားမြဈေးနှုံးကိုတတ်မှတ်ပြသနိုင်လို့ပြောပါမယ်။ဆက်လက်ပြီးတော့ထုတ်ကုန်ဈေးကွက်ကိုနှစ်ခုခွဲပါတယ်။ကုန်စည်ဈေးကွက်နဲ့ဝန်ဆောင်မှုဈေးကွက်ရဲ့လို့ဖြစ်ပါတယ်။အဲ့ဒီနေရာမှာတအားတို့သမီးတို့ဟာကုန်စည်ဈေးကွက်ရဲ့ definition ဝန်ဆောင်မှုဈေးကွက်ရဲ့ definition တွေကိုဆက်လက်ပြီးဖော်ပြဖို့လိုပါပါတယ်။ကုန်စည်ဈေးကွက်ဆိုတာဟာ သောတုံးဂုံစီများအပါအဝင်လူတုံးဂုံအမျိုးမျိုးတို့ကိုလက်လီလက်ကားရောင်းဝယ်မှုများပါဝင်သည်လို့ဖော်ပြရမှာလက်လီဆိုတာတစ်ခုချင်းနှစ်ခုချင်းရောင်းတာပါလက်ကားဆိုတာဟာအများရောင်းတာပါဈေးနှုန်းတွေလည်းတက်မှတ်မှုကွာခြားပါတယ်ဒါလည်းမှတ်သားထားသိကျင်ပါတယ်ဝင်းဆောင်မှုဈေးခွဲဆိုတာတော့ ကုံသွဲရည်တို့ပညာရည်တို့အကျမ်းမရည်တို့စတဲ့ဝန်ဆောင်မှုလုပ်ငန်းအမျိုးမျိုးတို့ရဲ့ရောင်းဝယ်ခြင်းပြီး완료ပါတယ်ကုံသွဲရည်ဆိုတာကုန်တွေကိုပြောတာမဟုတ်ဘူးကုန်တွေကိုရောင်းတာမဟုတ်ဘူးကုန်တွေကိုတစ်မျိုးကနေတစ်မျိုးရောက်ဖို့အတွက်ကုံသွဲရည်ဝန်ဆောင်မှုကိုလုပ်ပေးတာပညာရည်ဆိုတာဆရာမတို့အခုပညာသင်ကြားပို့ချပြီး service ပေးနေတဲ့သဘောမျိုးဖြစ်ပါတယ် ရင်းចမ်းမာရေးဆိုတာလဲဈေးយើងនဈေးកန်းនយ៉ាងនេះပြီးတော့ကုតាမှုរីពេសောင်းနေတယ်ဝင်សောင်းမှုမျိုးဆိုလို့ថាဖြစ်ပါတယ် டி டி ဆိုလို့ရှင်ဈေးក្រမျိုးမျိုးរဲអាចထုတ်កုံဈေးក្រទីសៀមရှင်លင်းပြတာဖြစ်ပါတယ်အကယ်ွေမြာဒီဒီပုတ်ကိုបိုင်းឆាပြီးထုတ်កုံဈေးក្រလို့မှတ်စုឌូเซတ်မှတ်တန်មីកវិញ เจ้าหน้าเจ้าผู้များทีทีဖြည့်စုပေးရမှာဖြစ်ပါတယ်ဒါလေးတွေကိုလဲစနစ်တကျမှတ်သားသိခြင်း ਨੇ ဘာကြောင့်လဲဆိုတော့စာရီဟိုနားလေယုံแจတ်แมယုံຢာနေယုံနေမကအောင်မိကွန်းမိကွဲ့ရဲ့သဘောသဘာဝနဲ့ဘယ်သည့်ပိုင်းချားတယ်ဆိုတာကိုစနစ်တကျသိမှအမှတ်တရားထိုက်ထိုက်တန်တန်ရမှာဖြစ်တယ်ဆ iamma စာသင်ရင်း ਨੇ မိကွန်းပိုင်းချားပုံတွေကိုတည်တည်ကြကြပြောပြပြီးသွားမြင်နော် တရားမကထုတ်ကုံဈေးခွက်ကိုရှင်းလင်းပြပြီးတဲ့အခါမှာအင်အားစုဈေးခွက်အကြောင်းကိုရှင်းပါမယ်။အင်အားစုဈေးခွက်မှလည်းပဲထုတ်ကုံဈေးခွက်လိုပဲအင်အားစုဈေးခွက်ရဲ့အဓိပ္ပာယ်သတ်မှတ်ချက် definition ကိုအရင်ပြောပါရစေ။အင်အားစုဈေးခွက်ဆိုတာထုတ်လုတ်သူလုပ်ငန်းရှင်ဟာကုန်စည်နဲ့ဝန်ဆောင်မှုတွေထုတ်လုတ်ပြီးတော့မယောင်းချခင်ငွေကြေးမရခင်သူဟာအရင်ရင်းရရှပါရတယ်။ သူ့ဗားရင်းသလဲဆိုလို့ရှိရင်ရေယာရီလောက်အားတွေအရင်ဤတွေအတွက်သူ့ရဲ့ရင်းနှီးမြုံနှံမှုတွေအများကြီးပြုတ်လောက်ရလीရှိပါတယ်အဲ့ဒီလိုမျိုးရင်းနှီးမြုံနှံမှုတွေပြုတ်ပြီးသူ့လုပ်ငန်းမှာမတီးဖို့အရာအတွက်အင်အားစုတွေကိုအရင်ဆုံးသူကလိုက်ဝယ်ရတယ်အဲ့တော့ထုတ်ထုတ်သူ့လုပ်ငန်းရှင်အင်အားစုလိုက်ဝယ်တဲ့ဈေးခွက်ကိုအင်အားစုဈေးခွက်လို့ခေါ်ပါတယ်အဲ့ဒီအင်အားစုဈေးခွက်ထဲမှာအင်အားစုတွေရောင်းချတဲ့သူတွေဟာဘသူတွေလဲဆိုတော့အိမ်နောင်စုဖြစ်သွားတယ် ဒါဆိုရင်ကလေးတို့နားလည်ပြီနော်ထုတ်ကုံဈေးကွက်မှာဝဲသူသည်အိနောင်စုရောင်းသူသည်စီးပွားရေးလုပ်ငန်းအင်အားစုဈေးကွက်မှာတော့ရောင်းသူသည်အိနောင်စုဝဲသူသည်စီးပွားရေးလုပ်ငန်းပြောင်းမြန်ဖြစ်သွားတာကိုမှတ်သားရမှာဖြစ်ပါတယ်အင်အားစုဈေးကွက်များမှာတဲ့လုပ်ငန်းများကအိနောင်စုများတို့ရောင်းချရင်ထုတ်ကုံများထုတ်လို့ရရင်အတုံးပြူသည့်အင်အားစုများကိုဝယ်ယူတဲ့ဈေးကွက်ဖြစ်ပါတယ် စီပွားရေးအဆောက်အုံထဲမှာအိနောက်စုလေးတွေဟာကုံထုပ်အင်အားစုတွေကိုပိုင်းဆိုင်သူများဖြစ်ကြတယ်။ငွေကြေးရရှိတဲ့အတွက်၎င်းတို့ကိုလုပ်ငန်းများတို့ယောင်းချကြပါဗယ်။လုပ်ငန်းများဟာဆိုလို့ရှိရင်လေဈေးနှုတ်အနိုင်ဆုံးနဲ့ယောင်းချတဲ့အိနောက်စုစီယားမှဝယ်ကျင်တဲ့အိနောက်စုလေးတွေကလည်းလုပ်ငန်းစီယားနဲ့အမြင့်ဆုံးဈေးနှုတ်ကိုလိုချင်ပါတယ်။ဒီလိုနဲ့ပဲအင်အားစုဈေးကွက်မှာလည်းရောင်းသူနဲ့ဝယ်သူညှိနှိုင်းရပါဗယ်။ အင်အားစုဈေးကွက်ထဲမှာလဲရောင်းသူတောင်းဆိုတဲ့မြင်မာဈေးနှုန်းဝယ်သူပေးတဲ့နှိမ့်တဲ့ဈေးနှုန်းတွေရရဲ့အချမ်းအားမြဈေးနှုန်းကိုတတ်မှတ်ပြန်ထန်းရလीရှိပါတယ်။ဒါဟာအင်အားစုဈေးကွက်ရဲ့သဘောတရား concept ဖြစ်ပါတယ်။ဆရာမတို့ရေးသားထားတဲ့ဖော်ပြထားတဲ့အတိုချုပ်လေးနဲ့တိုင်ပြီးတော့ပြောပြပြပါမယ်။လိုက်ကြည့်ပေးနော်။ အင်အားစုဈေးခွက်မှာအင်အားစုဈေးခွက်ရဲ့ definition ကိုအရင်ဆုံးပြောပါရစေ။ပြည်တဲ့အခါမှာအင်အားစုပိုင်းဆိုင်သူတွေဟာအိနှောင်စုတွေဖြစ်တဲ့ငွေကြေးအများဆုံးရရှိတဲ့အတွက်ညှော်မှန်းပြီးသူတို့ဟာရောင်းချကြပါပါတယ်။ဈေးနှုံအမြင့်ဆုံးပေးတဲ့လုပ်ငန်းကိုပဲသူတို့ဟာရောင်းချလိုကြပါတယ်။လုပ်ငန်းများကလည်းဈေးနှုံအမြင့်ဆုံးဖြင့်ရောင်းချတဲ့အိနှောင်စုများထက်မှအင်အားစုများကိုဝယ်ယူလိုကြပါတယ်။ဤသို့ဖြင့် ရံဒူဝေသူသဘောတူဂျင်းတဲ့အခြေအနေတည်းရဖြစ်ပေါ်လာပြီးတဲ့အားများဇီနှုံးကိုတတ်မှတ်ပြဌန်းလေးရှိပါတယ်။အင်းအားစုဇီခွက်ရဲ့သဘောတဘာဝကိုသိပြီးတဲ့အခါမှာအင်းအားစုဇီခွက်ကို၃ခုခိုင်းချရဲဆိုလားဆ iam မှာရှင်းလင်းပြီးတော့သင်ပြပေးခြင်းနဲ့နော်။အင်းအားစုဇီခွက်ထဲမှာလှအားဇီခွက်၊အေးနှီးဇီခွက်နဲ့ငွေချင်းဇီခွက်ရလို့ဇီခွက်၃မျိုးရှိပါတယ်။ လောက်အားဇေွက်အကြောင်းအရင်ရှင်းပါမယ်။လောက်အားဇေွက်ဆိုတာဟာအလုံလုံတူလောက်သားလေးဟာသူ့ရဲ့လောက်အားကိုရောင်းကုန်တစ်ခုတစ်ပွဲလုံငန်းရှင်စီမှာလာပြီးတော့ရောင်းချတဲ့ ဈေးွက်ဖြစ်ပါတယ်ဒါဆိုရင်ဒီလုံအားဈေးွက်ထဲမှာရောင်းကုန်ဒီအလုံးသမားလေးရဲ့လုံအားဖြစ်ပြီးတော့သူ့ရဲ့အခကျင်းငွေရရှိတဲ့လုံခါတို့လာစာတို့ဟာဆိုရင်အဲ့ဒီလုံအားရဲ့ဈေးနှုန်း price ဖြစ်ပါတယ်အဲ့ဒီလုံခါလာစာဈေးနှုန်းဟိုလည်းပဲလုပ်ငန်းရှင်တွေလုံသားရဲ့ဈမ်းမှာကြိုတင်ပြီးတော့လုံခါလာစာတတ်မှတ်တာသဘောတူညီချက်ထုတ်တာတွေရှိရပါတယ်ဒါဟာလုံအားဈေးွက်၄ဘာ market ဖြစ်ပါတယ် လௌအာဇီခွဲ့ကိုသားတို့သမီးတို့လိလာတဲ့အခါမှာပထမဆုံးလௌအာဇီခွဲ့ရဲ့အဓိပ္ပာယ်သတ်မှတ်ချက် definition နဲ့စပြီးတော့မှတ်သားရမှာဖြစ်ပါတယ်။လௌအာဇီခွဲ့တွင်အဓိကအားဖြင့်လௌသားငှာရင်ချင်းလௌခလားစံနှုံများသတ်မှတ်ခြင်းတို့ကိုဆောင်းရွက်သည့်ဇီခွဲ့ဖြစ်ပါတယ်လို့မှတ်သားရမှာဖြစ်ပါတယ်။အဲဒီမှာဆိုလို့ရှိရင်အလုံသမားလေးတွေလည်းရှိတယ်၊လုပ်ငန်းရှင်လေးရှိတယ်၊လူရန်စားနှစ်ရက်ရှိပါတယ်။အလုံသမားလေးတွေဟာ သူတို့ကိုလုံလန်းရှင်ဟာထိုင်းတဲ့လောက်ခလားစာနဲ့အခွင့်အရေးခွင့်စားသဖြင့်ပေးဖို့အတွက်သူတို့ဟာလိုအပ်တာတွေတောင်းဆိုဖို့ရာအလौတမားအချင်းချင်းစီယုံရိုင်းမြင့်ပြီးတော့အလौတမားအသင်းနေအဖွဲ့တွေတမကားတွေကိုဖွဲ့စည်းကြတယ်လုံလန်းရှင်နေရလဲပဲအလौတမားလေးတွေကို သီးုံပြီးတော့လုံခြုံတဲ့အခါမှာအဆင်ပြေဖို့လုပ်ငန်းလေပတ်တဲ့အခါမှာချောမွေ့ဖို့ရာအတွက်သူတို့ဘယ်လိုလုံဆောင်မလဲဆိုတာကိုနှိမ့်နိုင်တိုင်းပင်ဖို့လုပ်ငန်းရှင်အချင်းချင်းပူးပေါင်းပြီးလုပ်ငန်းရှင်ကြီးများအသင်းတွေဖွဲ့စည်းလေးရှိပါတယ်။လေဝါးဈေးကွက်တွင်အ धिक အားဖြင့်လုံသားငားရန်းချင်းလုံခလာဇာနှုံးများတက်မှတ်ခြင်းတို့ကိုစောင်ရွက်တဲ့ဈေးကွက်ဖြစ်ပါတယ်။လုံအားရောင်းချသူများဖြစ်သည့်လုံသားများဘက်မှ အလုံးသမားအတင်းအဖွဲများတမကများကိုဖွဲ့စည်းကြပြီးလုံအားဝယ်ယူတဲ့လုပ်ငန်းရှင်များဘက်မှာလုပ်ငန်းရှင်ကြီးများအတင်းကိုဖွဲ့စည်းကြခြင်းဖြင့်ဈေးကွက်ကိုချုပ်ကန်လွှမ်းမိုးရန်ကြိုးပမ်းမှုများကိုပြုလုပ်လာကြသည်လို့မှတ်သားရမှာဖြစ်ပါတယ်ဆရာမဒီမှာလုံအားဈေးကွက်အကြောင်းပြောထားပါတယ်လုံအားဈေးကွက်မှာ definition အရင်ရေးပါမယ် လောက်အားကိုအယောင်းဝယ်ပြူတဲ့အကျောင်းကိုပြောပါမယ်။ပြီးရင်လောက်ခလားသာတတ်မှတ်တာတွေအတင်းဖွဲဖွာတာတွေကိုရှင်းလင်းပြေဆိုရမှာဖြစ်ပါတယ်။ဒါဟာလောက်အားစည်းကွက်အပိုင်းဖြစ်ပါတယ်။ဆက်လက်ပြီးအရင်ဤစည်းကွက် အရင်နှ <noise> ီးဈေးွက်ဆိုတာဟာတအားတို့တမိတို့ definition လေးလာတော့လဲမှတ်မိမယ်ထင်ねတချို့လုပ်ငန်းရှင်တွေကလုပ်ငန်းကြွန့်ကျင်ပြီးမြင်အရင်နှီးမှာသူอ่ะအနေတွေလိုအပ်ချက်တွေရှိတယ်အဲ့ဒီခါမှာသူတို့ကိုယုံကြည်စိတ်ချပြီးငွေထုတ်ပြီးနိုင်ねဘဏ်နဲ့ငွေကြေးဘဏ်ダーရေးဆိုင်ရာအဖွဲ့အစည်းတွေကနေချင်းွေရာယူပါတယ်လုပ်ငန်းတစ်ခုအတွက်ချင်းွေရာယူရဲ့အွဲ့အကြောင်းတခဏတာချင်းွေမျိုးမဟုတ်ဘဲကာလာလက်တူကာလာရှေတို့နှစ်ရှေချင်းွေတွေဖြစ်ပါတယ်အဲ့လိုအရင်နှီးတွေရာယူ ရဲ့ market ကိုတော့အရင်နေဈေးွက်လို့ခေါ်တယ်။အရင်နေဈေးွက်တဲ့မှာငွေစုဗန်နေပါတယ်။ရင်းနှီးမြုံနှံမှုဗန်နေပါတယ်။အာမဂန်ကုမ္ပဏီတွေပါဝင်ပါတယ်။အဲ့လိုမှတ်ပါမယ်။အရင်နေဈေးွက်တိကာလာလက်နဲ့ကာလာရှီငွေထုပ်ခြေချင်းငွေချေးဥခြင်းများเนี่ยတက်ဆိုင်နေဈေးွက်ဖြစ်ပါတယ်။ကာလာလက်နဲ့ကာလာရှီ သူစ <py> <ics> ာ <py> းငွေတွေငွေပုံးငွေရှင်းတွေကိုချေးယူလို့သူများဆက်မှုလုပ်ငန်းကုတန်းရောင်းဝယ်လုပ်ငန်းလုပ်ไก่လို့သူများထန်သူချင်းကားချင်းကိုဆောင်ရွက်ပါတယ်အရင်ဤဈေးွက်ထဲမှာငွေစုဗန်များရင်းနှီးမြုံနှံမှုဗန်များအာမဂန်ကုမ္ပဏီများပါဝင်มาတယ်ဒီချေရိုးဒါကိုအလွယ်ငွေရင်းအာလို့မှတ်ပါတယ်ဘယ်လိုမှတ်မလဲဆိုရင်ငွေရင်းအာလို့မှတ်ပါတယ်ဒီမှာလည်းပဲ ဆရာမတို့အတူလေးပြောထားပါတယ်ကာလလနဲ့ကာလာရှင်ငွေထုတ်ချေးတဲ့ဈေးကွက်ဖြစ်ပါတယ်ငွေစုပန်ယင်းနီးမြုံနယ်မှုပန်အာမဂန်ကုမ္ပဏီတွေပါဝင်ပါတယ်ဒါဟာယင်းနီးဈေးကွက်အကျောင်းရှင်းတာပါဆက်လက်ပြီးဆရာမငွေချေးဈေးကွက်အကျောင်းကိုရှင်းပြမယ်နော်ငွေချေးဈေးကွက်ဟာယင်းနီးဈေးကွက်လိုပါပဲ လုံးအပ်တဲ့သူကိုငွေထုတ်ချေးပေးတဲ့ market တကူပဲဖြစ်ပါတယ်။ဒါပေမဲ့အရင်နေ့ဈေးကွက်လိုကာလလတ်ကာလရှည်နှစ်ရှည်ချင်းွေတွေမဟုတ်ဘဲနဲ့တစ်နှစ်အောက်ကာလတို့လူတယောက်မပြေးလေတာ၊မိသားစုတစုမပြေးလေတာ၊လုပ်ငန်းအသေးလေးတကူမပြေးလေတာတွေကိုတခဏတာတစ်နှစ်အောက်ထုတ်ချေးပေးတဲ့ market တကူဖြစ်ပါတယ်။ဒါကြောင့်အရင်နေ့ဈေးကွက်နဲ့ငွေချေးဈေးကွက်ဘာကွာလဲဆိုရင်ထုတ်ချေးတဲ့အချိန်ကာလအတိုင်းအတာအတူအစီအွားလေးလွတ်လွတ်ပြောချင်ပါတယ်။ ငွေခြေစည်းကွက်ဒီကာလာတို့ငွေထုတ်ခြေချင်းငွေခြေဥချင်းများနဲ့သက်ဆိုင်တဲ့စည်းကွက်ဖြစ်ပါတယ်။ကာလာတို့ချင်းငွေဆိုဒီမှာတနှစ်တာအတွက်ချင်းငွေဒီအတိပါဝေနာကိုမှတ်သားထားရမှာဖြစ်ပါတယ်။သူကဘလောက်ထိတိုးရောင်းလဲဆိုလို့ရှိရင်တနည်းလီခြေတာရှိတယ်။စိုက်ပျိုးရေးယာတီတရားဒီစားခြေတာလဲရှိတယ်။ အလွန်ဆုံးသူဟာတစ်နှစ်ထက်မကျော်လွန်ရတဲ့ချိန်ွေတွေပဲဖြစ်ပါတယ်အဲ့ဒီငွေကြီးဈေးွက်ထဲမှာငွေကြီးလုံလန်းနေကာလာတုံငွေချေးတာနဲ့ပတ်သက်တဲ့လဝင်းဆောင်တာလုပ်တဲ့ဖွဲ့စည်းတွေလုံလန်းနေအလုံးပါဝင်နေလို့လည်းမှတ်သားထားရမှာဖြစ်ပါတယ်ဆက်လက်ပြီးတော့ငွေကြီးဈေးွက်ကိုထပ်ပြီးတော့နှစ်မျိုးခွဲပါတယ်စနစ်တကျဖွဲ့စည်းထားတဲ့ငွေကြီးဈေးကွင်းနဲ့စနစ်တကျဖွဲ့စည်းထားခြင်းမရှိတဲ့ငွေကြီးဈေးွက်တွေပဲဖြစ်တယ် စနစ်တကျဖွဲ့စည်းထားတဲ့ငွေကြေးစည်းကွက်ထဲမှာနမူနာအားဖြင့်၅မျိုးဖွဲ့ပြထားပါတယ်ဒီမှာကြည်ပါမယ်နော်ဘဟိုပန်ကုသံယောင်းဝေယပန်ရှင့့်လဲကုမ္ပဏီ၄လက်ခံကုမ္ပဏီတွေနဲ့ဘေလ်ပွဲစားတွေပါဝင်ပါတယ်ဒီဖွဲ့စည်းတွေမှာဆိုရင်တမယိုးကြစွာပုံမှန်ငွေထုတ်ကြရာအပြင် ကာလာဒိုစားကြုံတွေငွေတိုက်စားကြုံတွေကုံသွဲမှုဘီလ်တွေရောင်းဝယ်မှုတွေလည်းပါဝင်နာို့တွေးရပါဗါးဒါကတော့စီးမျင်းစီးကန်းနေနဲ့စနစ်တကြအဖွဲ့စည်းထားတဲ့ငွေချင်းကားတဲ့ market တွေဖြစ်ပါတယ်စနစ်တကြအဖွဲ့စည်းထားတဲ့ငွေချင်း market တွေရှိသလိုပဲစနစ်မကြတော့လေပြည်သူလူထုရဲ့အခက်အခဲတွေကိုအခြေခံကြကြဖြည့်ရှင်းပေးတဲ့နေရည်လည်းရှိပါတယ်ဒါကတော့ဒူတိုနဲ့လော်လွဲပြောရရင်အပေါန်လက်ခံတဲ့ a တို့เนาะနေရာတို့လုပ်ငန်းတို့ကိုဆိုလိုတာဖြစ်ပါတယ်သူတို့ကိုတော့ရှាមားတို့ဟာစကားငန်းနဲ့ဘယ်လိုခေါ်မလဲဆိုရင်စနစ်တကြဖွဲ့စည်းထားခြင်းမရှိသောငွေကြေးဈေးခွက်လို့ခေါ်ပါတယ်စနစ်တကြဖွဲ့စည်းထားခြင်းမရှိတဲ့ငွေကြေးဈေးခွက်အကြောင်းကိုပြောမယ့်ဆိုရင်သူ့ရဲ့ definition ကိုအရင်လေးလာမှာဖြစ်ပါတယ် definition ကိုရှាមားပြပြပေးမယ်เนาะရှាមားတို့ definition လေးလာတော့ကလေဒါကိုလေးလာခဲ့ပါတယ် တဲ့နေတဲ့ကြအဖွဲစည်းထားခြင်းမရှိသောငွေချင်းဈေးခွက်ဆိုတာဟာအပေါင်းပစ္စည်းတစုံတရာဖြင့်ねသူစီဟောတောင်းရအပေါင်းပစ္စည်းတစုံတရာယူသွားရတယ်ပစ္စည်းအမျိုးအစားဘုံမူတည်၍ကိုယူသွားတဲ့ပစ္စည်းဟာဘလို့ပစ္စည်းမျိုးတလေဥပမာလက်ဝတ်လက်စားလာ ငြိင <music> ံလားစသဖြင့်ပေါ့တမမဟုတ်ရင်လည်းတခြားအတုံးဆောင်တစ်ခုခုလားမောဒကားလားအဲ့လိုမျိုးပစ္စည်းအမျိုးအစားပေါ်မူတည်၍အတိုးနှုတ်အမျိုးမျိုးဖြင့်ねငွေချေးလုံငမ်းများကိုစောင်ရက်သည့်ဈေးကွက်ဖြစ်သည့်လို့မှတ်သားမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်ဈေးကွက်အမျိုးမျိုးတဲကငွေချေးဈေးကွက်အချောင်းလဲဆံမရှင်းလင်းပြပြပြီးဖြစ်ပါတယ်ဒီဈေးကွက်အမျိုးမျိုးမေကွန်းရှိရီကိုလ ీల တဲ့အခါမှာမေကွန်းရှိအနေနဲ့လ ీల တယ်လို့ပဲ ထေကုံစီကွက်ထိမှတ်စုလိုတပိုင်းအင်အားစုစီကွက်ကိုတီးတန့်ခွဲပြီးမှတ်စုတို့တပိုင်းလေပြင်ဆင်ထားစီကြပါလေဒီလိုမျိုးစနစ်တကျပြင်ဆင်ထားခြင်းအားဖြင့်တတော်သူမိတို့ဟာအမှားပြေလူနီးပါးရနိုင်လိမ့်မယ်လို့ဆရာမမျှော်လင့်နေရုံလေယုံကြည်ပါတယ်အခုဆိုလို့ရှိရင်ဆရာမအတင်ကြားပို့ချပေးတာအခန့်တည်းရဲ့မိကွန်းစီမိကွန်းတို့ အဒေဘ်တမတ်ချက်အပိုင်း၄ကိုအားလုံးပြည့်ပြည့်စုံအောင်သင်ကြားပေးပြီးဖြစ်တဲ့အတွက်ကြောင့်ပို့ပြီးတော့အခန်းတည်းနဲ့ပတ်သက်လို့အမှတ်ဖြစ်တင်းမို့ရအတွက်ဇေမားနောက်တစ်ချိန်သင်ကြားပေးတဲ့အခါမှာအခန်းတည်းရဲ့အွဲ့တွေကိုစနစ်တကျအသေးစိတ်သင်ပြပေးသွားမှာပဲဖြစ်ပါရဲ့ရှင်။ wild application